2026ခုနှစ်မှာပြောကြားခဲ့တဲ့နိုင်ငံရေးမိန့်ခွန်းတစ်ခုဟာအမေရိကအတွက်ရွှေခေတ်အသက်တစ်ခုကိုကတိပြုခဲ့ပါတယ်။ကဲဒီမိန့်ခွန်းထဲမှာဘယ်လိုမျိုးညီမန်းချက်ကြီးတဲ့အစီအစဉ်တွေအငင်းပွားဆရာဖြစ်နိုင်တဲ့မူဝါဒတွေပါနေလဲဆိုတာကိုကျွန်တော်တို့တစ်ချက်ချင်းစီကြည့်သွားကြရအောင်ဒီမိန့်ခွန်းတစ်ခုလုံးရဲ့အဓိက message ကိုဒီစကားတစ်ခွန်းတည်းနဲ့အနစ်ချုပ်လို့ရပါတယ်။အမေရိကရဲ့ရွှေခေတ်ဟာအခုချက်ချင်းစတင်ပါပြီတဲ့။တက်ကပေါကိုပြနေလဲဆိုတော့နောင်လာမယ့်အပြောင်းလဲအကြီးကြီးတဲ့အကောင်းမြင်စိတ်နဲ့မျှော်လင့်ချက်ကိုအခြေခံပြီးတည်ဆောက်ထားတယ်ဆိုတာပါပဲ။ဟုတ်ပြီပထမဆုံးအပိုင်းကတော့စီးပွားရေးအပိုင်းပဲဖြစ်ပါရဲ့။ဒီမိန့်ခွန်းမှာလီအမေရိကန်စီးပွားရေးကိုအခြေခံအမြင့်ကနေလမ်းပြမဲ့မူဝါဒတွေကိုအဆိုပြုထားတယ်။ကဲအဲ့ဒါကဘာတွေဖြစ်မလဲကြည့်လိုက်ကြစို့။အခုဝေကြေးဖောင်းပွားမှုကပြည်ထနာကြီးတစ်ခုကြတယ်။အဲ့ဒါကိုဖြည့်ရှင်းဖို့အတွက်စွမ်းအင်ကန်တာကိုအဓိကပြတ်မှတ်ထားပြီးချင်းကပ်ထားတာကိုတွေ့ရတယ်။သူ့ရဲ့ logic ကရှင်းရှင်းလေးပဲ။စွမ်းအင်နဲ့ဆိုင်တဲ့စီကံတင်ကြမှုကိုဖြည့်လျှော့ပေးမယ်။ပြီးတော့မှထုတ်လုပ်မှုကိုအားကုန်တင်မယ်။အဲ့ဒီတော့ရာသီဥတုပြောင်းလဲမှုတို့လုပ်ထားတဲ့ Green New Deal လို့အစီအစဉ်တွေကိုရက်ဖြစ်မယ်။ပြီးတော့ drill baby drill ဆိုတဲ့အတိုင်းပဲရေနံတူးဖော်ရေးကိုအားဖြန့်ပေးမယ်ဆိုပြီးအဆိုပြုထားတာပေါ့။ပုံသွယ်ရေးဘက်ကိုကြည့်လိုက်ရင်လေအတွဲခေါ်ပိုင်းမှာအကြီးကြီးပြောင်းလဲမှုတစ်ခုကိုတွေ့ရတယ်။အရင်ကဆိုအစိုးရကပြည်သူတွေစီကအခွန်ကောက်ပြီးဘတ်ဂျက်တုံးတယ်လေ။အခုအဆိုပြုချက်ကအဲ့လိုမဟုတ်တော့ဘူး။နိုင်ငံခြားကနေဝင်လာတဲ့ပစ္စည်းတွေအပေါ်မှာအခွန်အကြီးကြီးကောက်ပြီးဝင်ငွေရှာမယ်ဆိုတဲ့မူဝါဒပါ။ဒါတော်လေးကိုကုန်သွယ်ရေးမူဝါဒကိုပြောင်းပြန်လန်လိုက်သူ့လိုပါပဲ။အဲ့တော့ခုနပြောတဲ့နိုင်ငံခြားကနေအခွန်ကောက်တဲ့စနစ်တစ်ခုအကောင့်ထဲပေါ်ဖို့တဲ့အဖွဲစီအသစ်တစ်ခုတောင်ဖွဲ့ဖို့အဆိုပြုထားသေးတယ်။နာမည်ကပြင်ပအခွန်များဆိုင်ရာဝန်ဆောင်မှုဌာနတဲ့သူ့ရဲ့အဓိကအလုပ်ကနိုင်ငံခြားကနေဝင်ငွေရအောင်လုပ်ဖို့ပဲနောက်တစ်ခုကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ရွှေကတ်တဲ့ဒါကဘလို့ပုံစံမျိုးလဲဆိုတော့နိုင်ငံသားဖြစ်ခွင့်ကိုရောင်းချတဲ့သဘောမျိုးပဲနိုင်ငံရဲ့အကျွေးတွေကိုလည်းရှော့ချနိုင်မယ်ပြီးတော့ကဘာပေါ်ကအရေးချင်းရှိတဲ့ငွေကြေးတက်နိုင်တဲ့သူတွေကိုလည်းနိုင်ငံထဲကိုဆွဲဆောင်နိုင်မယ်ဆိုရည်ရွယ်ချက်နဲ့လှူထားတဲ့အစီအစဉ်တစ်ခုပေါ့ကဲစီးပွားရေးပိုင်းပြီးတော့ဒုတိယရေးအကြီးဆုံးခေါင်းစဉ်တစ်ခုကိုရောက်လာပါပြီအဲ့လာကတော့နယ်စပ်လုံခြုံရေးနဲ့လူဝဲမှုကြီးကြပ်ရေးပါပဲဒီကိစ္စကိုဘယ်လိုမျိုးကိုင်းတွယ်ဖို့အဆူပြုထားသလဲဆိုတာကြည့်လိုက်ရအောင်ဒီစကားကိုကြည့်လိုက်တာနဲ့နယ်စပ်ရေးနဲ့ပတ်သက်ပြီးဘလောက်အထိပြက်ပြက်သားသားရက်တည်မလဲဆိုတာမြင်သားပါတယ်တန်းနဲ့ချီတဲ့ရာဇဝတ်မှုကျူးလွန်သူတွေကိုပြန်ပို့မယ်ဆိုတဲ့စကားကအရေးအတွက်အဖြစ်လည်းအများအိုက်ကိုရည်ညွှန်းနေတယ်လို့တော်တော်လေးအရေးကြီးနဲ့အလင်းအမြန်အကောင်အထည်ဖော်မဲ့တပေါ်ကိုလည်းပြနေတယ်ဟုတ်ပါတယ်ဒီအစီအစဉ်တစ်ခုလုံးမှာအဓိကတော့ချက်ကအရှင်အဟုန်ပဲတာဝန်ယူပြီးပထမဆုံးနေ့မှာကိုပဲချက်ချင်းလုံးမဲ့အချက်တွေကိုတန်းစီပြီးချပြထားတယ်အမျိုးသားအရေးပေါ်အခြေအနေကြီးညာတာကနေစပြီးမူရစ်ကွိုင်းတွေကိုအကျဉ်းဖက်အဖွဲ့ဖြစ်တတ်မှတ်ကအထိအကုန်လုံးကိုချက်ချင်းအကောင်အထည်ဖော်မယ်လို့ဆိုထားတာပါတတိယမန်တိုင်ကတော့နံပါတ်၄ကတွင်တော်လေးစိတ်ဝင်စားစရာကောင်းပါတယ်ဒါမှအတိတရားတော်လန်ရေးတဲ့ဘာကိုတော်လန်မှာလဲဆိုတော့အစိုးရရန်တရားအတွင်ပိုင်းနဲ့ယဉ်ကျေးမှုဆိုင်ရာကိစ္စရပ်တွေကိုအကြီးအကျယ်ပြုပြင်ပြောင်းလဲဖို့ရည်ရွယ်ထားတာပါဆိုတော့ဒီတော်လန်ရေးဘန်းတန်ကဘာလဲဆိုရင်လက်ရှိ Federal ဆိုရရဲ့မူဝါဒတော်တော်များများကိုပြောင်းပြန်လှန်ပေးဖို့ပဲဥပမာ DEI လို့ခေါ်တဲ့မတူကွဲပြားမှုတန်းတူညီမျှမှုကိုအားပေးတဲ့မူဝါဒတွေပြီးတော့ critical race theory လို့လူမျိုးရေးဆိုင်ရာမညီမျှမှုတွေကိုလေ့လာတဲ့သင်ယုံညွန်းတန်းတွေအစိုးရရဲ့စင်ဆာဖြတ်တောက်မှုတွေအဲ့ဒါတွေအားလုံးကိုအဆုံးသတ်ပြီးတော့ယဉ်ကျေးမှုစံနှုန်းတွေကိုအသစ်ပြန်ပုံဖော်ဖို့ကြိုးစားမဲ့သဘောပါအဲ့ဒီတာမန်အတိတရားအစီအစဉ်ထဲကမှအထင်ရှားဆုံးအချက်တစ်ခုကတော့ဒါပဲလင်ကိစ္စနဲ့ပတ်သက်ပြီးအစိုးရရဲ့တင်ရောင်းဝင်ရဲ့တီချက်ကိုရှင်းရှင်းလင်းလင်းချပြထားတဲ့ကြားနေမှဆိုတဲ့လိန်မျိုးပဲရှိတယ်ဆိုတာကိုတရားဝင်မူဝါဒအဖြစ်သတ်မှတ်သွားမယ်လို့ဆိုထားပါတယ်အစိုးရအထက်ကအလေးအလွင့်တွေကိုရှင်းလင်းဖို့ဌာနအသစ်တစ်ခုဖွဲ့မယ်တဲ့သူ့ရဲ့ရီမန်းချက်သားလည်းမသေးဘူးနော်တနစ်ကို American dollar ဘီလီယံ900လောက်ထိကိုရှင်းထုတ်ဖြစ်မယ်တဲ့ပို့ပြီးတော့အန်တိုဆီယာခေါင်းနာတာအဲ့ဒီဌာနကိုနီးပညာလောကရဲ့နာမည်ကြီး Elon Musk ကိုလိုက်ဦးဆောင်ခိုင်းမယ်လို့မိန့်ခွန်းထမ်းမှာချိန်ပြောသွားတာပဲကဲနောက်ဆုံးအပိုင်းကိုရောက်လာပါပြီဒီအပိုင်းကတော့ American နိုင်ငံရဲ့ပုံရိပ်ကမ္ဘာပေါ်မှာသူရက်တည်နေတဲ့နေရာကိုဘယ်လိုပြန်လဲပုံဖော်မလဲဆိုတဲ့အစီအစဉ်ဒီပဲချစ်ပါတယ်ဒီယူပါယုံကဘလောက်အထိကြီးကျယ်ခမ်းနားလဲဆိုတာကိုကြည့်လိုက်ကြရအောင်မြို့သားရဲ့လက္ခဏာကိုပိုပြီးခိုင်မာအောင်လုပ်ဖို့အတွက်ထမဆုံးခြေလမ်းကတင်ဂီထတစ်ခုနဲ့စထားတယ်မက္ကဆီကိုပင်လယ်ကွေးကို American ပင်လယ်ကွေးလို့နာမည်ပြောင်းလိုက်မယ်တဲ့ဒါကဒီဒေသမှာ American ရဲ့တော်စားလွှမ်းမိုးမှုကိုခိုင်မာပြသခြင်းတဲ့သဘောကိုဆောင်နေပါတယ်နောက်တစ်ဆင့်ကပို့ပြီးတော့ရီမန်းချက်ကြီးလာတယ်အဲ့ဒါကတော့ပနာမတူးမြောင်းကိုပြန်လဲထိန်းချုပ်ဖို့ပါပဲဒီတူးမြောင်းကတစ်ချိန်တုန်းကအမေရိကန်ရဲ့ကမ္ဘာလုံးဆိုင်ရာဩဇာအာဏာရဲ့အမတ်သားတစ်ခုလို့ဖြစ်ခဲ့တာကြတာနေအဲ့ဒီအရှင်ဝါကိုပြန်လို့ချင်တဲ့ဆန္ဒကိုပြသနေတာပေါ့မိခွန်းရဲ့အဆုံးသတ်ကတော့ကဘာမီပေါ်မှာပဲရမနေတော့ဘူးအာကာသအထီကိုရီမဲထားရဲ့ယူပါယုံနဲ့ပိတ်သွားတယ်
အမေရိကန်အာကာသယာဉ်မှူးတွေကိုအင်္ဂါကျော်ပေါ်မှာအလံဆက်ခိုင်းမယ်ဆိုတဲ့စကားကအနာဂတ်အတွက်အဆုံးစွန်ထိမျှော်မှန်းထားတဲ့ဆိုတာကိုပြနေတာပါပဲ ဆိုတော့ဒီလေးလာချက်ရဲ့အဆုံးမှာမေခွန်းတစ်ခုနဲ့အဆုံးသက်ခင်ပါတယ်ဒီမေခွန်းမှာချပြသွားတဲ့ရွှေခေတ်ဆိုတဲ့ယူပါယုံကြီးတာအကောင့်အထည်ပေါ်လာခဲ့ရင်21ရာစုအမေရိကန်နိုင်ငံနဲ့တကမ္ဘာလုံးအတွက်ဘယ်လိုမျိုးအနာဂတ်ကိုပုံဖော်ပေးသွားနိုင်မလဲဒါကတော့ကျွန်တော်တို့အားလုံးဆက်ပြီးစဉ်းစားစရာစောင့်ကြည့်စရာအချက်တစ်ခုပါပဲ